မင်္ဂလာမနက်ခင်းပါရှင်။အလဲမဲရုပ်သံရဲ့ဒီဇင်ဘာလ၄ရက်နေ့မနက်ခင်းသတင်းတိုင်းရိုက်ထုတ်လွှင့်မှုစတင်မှာတော့မယ်။ဒီနေ့မှာတင်ဆက်ပေးသွားမယ့်သတင်းတွေမှာတော့သတင်းအချက်အလက်ဗဟိုဌာနတိစောက်ဖို့အတွက်ကိုရီးယားသမ္မတနိုင်ငံစီးပွားရေးဖွံ့ဖြိုးတိုးတက်ရေးပူးပေါင်းဆောင်ရွက်ရေးရမုံငွေ ETCF ထံကနေချင်းငွေအမေရိကန်ဒေါ်လာ 63.09 သန်းချိယူဖို့ပြည်တော်စုလွှတ်တော်ကိုတင်ပြခဲ့တဲ့သတင်း။နိုင်ငံအတွင်းနေထိုင်သူတဦးချင်းကို Unit ID နံပါတ်ပေးရမယ့်အစီအစဉ်နဲ့နိုင်ငံသားကတ်ကို Smart Card နဲ့ထုတ်ပေးနိုင်မယ့်လုပ်ငန်းစဉ်တွေအကောင့်ထဲပို့ဖို့ခွင့်ပြုထားပြီးဖြစ်ကြောင်းပြည်တော်စုဝန်ကြီးကပြောကြားခဲ့တဲ့သတင်း။မန္တလေးစီကျူတော်မှာစစ်ဆေးမှုတွေအရာခွင့်မပြုစိုးစေးပါအစားအသောက်ရောင်းချတဲ့ဆိုင်ရှစ်ဆိုင်ကိုအရေးယူမှုပြုလုပ်ခဲ့တဲ့သတင်း။လုံသားရှားပါတဲ့အတွက်စပားရည်သိမ်းမှုအခက်ခဲရှိနေတဲ့မောင်းတော်တောင်ပိုင်းနဲ့ရသေးတောင်မြို့နယ်တွေမှာ CRR ကအဖို့အခအနှဲငယ်နဲ့ကုညီရည်သိမ်းပေးလျက်ရှိတယ်ဆိုတဲ့သတင်း။အမေရိကန်တအူးနဲ့အနောက်နိုင်ငံသားတစားကန်တွေကိုခေါင်းဖြတ်မှုမှာပါဝင်ခဲ့တဲ့ IS ခေါင်းဆောင်ကိုတုတ်သိမ်းနိုင်ခဲ့တယ်လို့အမေရိကန်ဥဆောင်တဲ့ညွန်ပေါင်းတပ်ဖွဲ့ကပြောကြားခဲ့တဲ့သတင်း။2019ခုနှစ်မှာ OPEC အဖွဲ့ဝင်အဖြစ်ကကာတာနှုတ်ထွက်မှာဖြစ်ပြီးတဘာဝတံငွေတင်ပို့မှုကိုအာရုံစိုက်လှုပ်ဆောင်သွားမယ်ဆိုတဲ့သတင်း။မလေးရှားပညာရေးဝန်ကြီးက 1MDB ငွေကြေးအရှုပ်တော်ပုံဖြစ်ရက်ကိုသမိုင်းတင်ရိုးမာတိကာမှာထည့်သွင်းသွားမယ်ဆိုတဲ့သတင်းနဲ့အမေရိကန်မှာ15နှစ်ကြာသွားရောက်နေထိုင်ပြီးတဲ့နောက်တရုတ်နိုင်ငံကိုပြန်လည်ရောက်ရှိလာတဲ့အီယာမပန်တာဝတ်ဝန်ကြီးအများပြည်သူရှေ့မှောက်ကိုပထမဆုံးအကြိမ်ထွက်ပေါ်လာတဲ့ဆိုတဲ့သတင်းအဆရှိတဲ့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါ။ဥဆုံးတင်ဆက်ပေးမယ့်သတင်းကတော့သတင်းအချက်အလက်ဗဟိုဌာနကြီးတိစောက်ဖို့အတွက်ကိုရီးယားသမ္မတနိုင်ငံစီးပွားရေးဖွံ့ဖြိုးတိုးတက်ရေးပူးပေါင်းဆောင်ရွက်ရေးရမုံငွေ ETCF ထံကနေချင်းငွေအမေရိကန်ဒေါ်လာ 63.09 သန်းချိယူဖို့ပြည်တော်စုလွှတ်တော်ကိုတင်ပြခဲ့တဲ့ဆွဲသတင်းကိုတင်ဆက်ပေးမှာပါ။သတင်းအချက်အလက်ဗဟိုဌာနကြီးတိစောက်ဖို့အတွက်ကိုရီးယားသမ္မတနိုင်ငံစီးပွားရေးဖွံ့ဖြိုးတိုးတက်ရေးပူးပေါင်းဆောင်ရွက်ရေးရမုံငွေ ETCF ထံကနေချင်းငွေအမေရိကန်ဒေါ်လာ 63.09 သန်းချိရယူဖို့အတွက်ပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနနဲ့စီမံကိန်းနဲ့ဗန္ဓာရေးဝန်ကြီးဌာနတို့ကပြည်ထောင်စုလွှတ်တော်ကိုတင်ပြခဲ့ကြပါတယ်ဒီဇင်ဘာလ3ရက်နေ့ကပြုလုပ်တဲ့ပြည်ထောင်စုလွှတ်တော်စည်းဝေးမှာနိုင်ငံတော်သမ္မတထံမှပေးပို့တဲ့ပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနကတရင်အချက်လက်ဗဟိုဌာနကြီးတိစောက်ခြင်းစီမံကိန်းဆောင်ရွက်ရန်အတွက်ကိုရီးယားသမ္မတနိုင်ငံစီးပွားရေးဖွံ့ဖြိုးတိုးတက်မှုပူးပေါင်းဆောင်ရွက်ရေးရန်ပုံငွေထံမှချင်းငွေအမေရိကန်ဒေါ်လာ 63.09 သန်းရယူရန်ကိစ္စကိုပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတန်းစင်မောင်နဲ့စီမံကိန်းနဲ့ဗန္ဓာရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးမမောင်ဝင်းတို့ကနေတင်ပြခဲ့ကြတာပဲဖြစ်ပါတယ်။အဆိုပါအစီအမံကိန်းရည်ရွယ်ချက်တွေနဲ့ပတ်သက်ပြီးပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတန်းစင်ပေါင်းကအခုလိုရှင်းလင်းပြောကြားသွားခဲ့ပါတယ်။အစီအမံကိန်းရည်ရွယ်ချက်တွေဟာကီးကမ်းမဲ့လွှမ်းဆောင်မှုနဲ့လုပ်ငန်းစဉ်များပေါင်းစည်းဆောင်ရွက်ခြင်းအပြင်အစိုးရရဲ့စီမံခန့်ခွဲအုပ်ချုပ်မှုလွှမ်းဆောင်ရေးပုံမြင်မှလာစေရန်အရင်တွင်မြင်မှတဲ့ပြည်သူ့ရည်ရွယ်ချက်ဆောင်မှုများနဲ့နိုင်ငံသားများရဲ့လူမှုရေးစီဝါရေးကျန်းမာရေးပညာရေးအစရှိတဲ့ကဏ္ဍသီးသီးမှာ ICT ရဲ့ဟိုနားလေသဘောပေါက်လာလို့ကျေပြန့်တဲ့အသုံးပြုလာလို့ဖြစ်ပေါ်လာနိုင်တဲ့ဆိုင်ဘာတိုက်ခိုက်မှုများကျော်ပါလာလို့တရင်ချက်လိုက်ပြီးလုံလုံမှုရှိလာလို့ဂျမာလီကဝါနက်စ်မာဆာတဲ့မှာပါတဲ့ roadmap မှာပါတဲ့ conceptual architecture framework နဲ့အညီ ICT အတော်ကြာတဲ့ဒီချက်မှုတွေဖြစ်ပါတယ်။ဒီမှာအကြမ်းနဲ့တင်ပြတင်တာပါကျွန်တော်တို့ဒီလိုမျိုးချက်ပြီးခေါင်းနဲ့ပြည်တွေဒီကောင်းလာတာဝါတွေရှိလာပြီးဖိုင်ဘာကေဘယ်တွေလည်း5000လောက်ကီလိုမီတာ5000လောက်တက်စီပြီးအလုံးဟာတော်တော်ဒီ online services တွေ e-services တွေအလုံးဖဲ့တဲ့လောက်တို့တယ်လားအဲ့ဒီခါမှာခေါင်းအစိုးရဖွဲ့စည်းချင်းချင်းဂျီတူဂျီကားနဲ့လူကားနဲ့အစိုးရဖွဲ့စည်းနဲ့ဒီစီဝါရေးဖွဲ့စည်းတရားဆက်တယ်လို့ကြည့်တူပြီးအစိုးရဖွဲ့စည်းနဲ့ပြည်သူလူထုအကြမ်းမှာဆက်တယ်လို့ကြည့်တူပြီးစတဲ့ဒီဖွဲ့စည်းခုနဲ့ခုနဲ့ဆက်တယ်ဒီနိုင်မှုတွေအများကြီးလုပ်လာတာလုပ်လာရတဲ့အခါမှာဒီဝါထာမှာခုချင်းစီရတယ်ပြီးတော့ data ပဲလို့ဆိုတာ data center အသေးလေးဒီခုခုလို့ဆောက်လိုက်တဲ့အခါအများကြီးပတ်စံတော့ဒါကြောင့်အဲ့ဒီ budget ကြီးအားလုံးစုစည်းနိုင်လို့ရတယ်တကယ် cyber security လည်းရရှိလာပို့ပြီးတော့လည်းဒီ cost change ဖြစ်ခုရတယ်။တနေရာလည်းပါစီစီမှာဖြစ်တယ်။ဘဝနဲ့ကသေးသေးမှလည်း data center တွေဆောက်တယ်။ဒါကြောင့်ဒါကိုဆောက်ဖို့လိုအပ်တယ်ဆိုတော့ဒီနေ့ပြောလို့ဆုံးချက်
ဒါအပြင်စီမံကိန်းကိုအဓိကဆောင်ရွက်မဲ့ဌာနမှပို့ဆောင်ရေးနဲ့စစ်သွေးဝင်ကြီးဌာနတရင်အချက်လက်ဤပညာနဲ့စိုက်ဘာလုံခြုံရေးဦးစီးဌာနဖြစ်ပြီးရင်းဌာနအနေနဲ့ပြပချင်းွေရယူချက်မှပထမဦးဆုံးအကြိမ်ဖြစ်တယ်လို့လည်းစီမံကိန်းနဲ့ဗန်နိုင်းဝင်ကြီးဌာနဒုတိယဝင်ကြီးဦးမမောင်ဝင်းကအခုလိုပြောကြားသွားခဲ့တာပဲဖြစ်ပါတယ်ဒီမကိန်းကိုအဓိကတာဝန်ခံရစောင့်ရည်ဌာနမှာပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနနဲ့ချက်ချက်ဒီပြည်နယ်နဲ့စိုက်ဘာလုံခြုံရေးဝန်ကြီးဌာနဖြစ်ပြီးပုံသက်တည်းပုံလာအောက်ဆက်ရှိရတဲ့ဒီတကယ်ကျေဆက်ဆက်မှာပို့ဆောင်ရေးနဲ့ဆက်သွယ်ရေးဌာနကရယူပြတိပြပကျွေးပြီးစုပေါင်းတာမေဂန်ဒေါ်လာ3,000,000ကိုစက်ဖြစ်တဲ့တမ88,000ဖြစ်ပြီးတော့ပြဆက်ရလက်ချက်ဖြစ်နေမေဂန်ဒေါ်လာ1,600,000တမ68,000ဆက်ရှိတယ်ပြရှိရလက်ချက်တဲ့ဒီပြည်နယ်နဲ့ဆိုင်ဘာလုံခြုံရေးဦးစီးဌာနအနေနဲ့ဒီကချင်းွေကြာယူခြင်းဟာအမောင်ဆုံးအကျင့်ဖြစ်ပါမယ်ပြ။ချင်းွေကိုပြည်ဝထွေထုံးဆက်ကြည့်ပါလား။ကျန်းအချင်းဆိုင်ကကာလအတွင်းမှာတစ်နှစ်ကိုတိုးမေဂါဒေါ်လာ3ညပြတ်တမ3ညတောင်ညကိုတော့ခက်ကျန်တဲ့ပိစားဖြစ်ပြီ။ညဆက်ကာလအတွင်းမှာတော့တစ်နှစ်လေးအရင်နဲ့အတူပေါင်းမေဂါဒေါ်လာ3ပြတ်တမ6တောင်ညတန်းခက်ကျန်တဲ့ပိစားဖြစ်ပါမယ်။ချိန်စရောက်တဲ့နေ့တိုင်းတိုးအရင်ပြန်လေပြဆက်နိုင်ရအတွက်ပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ထမ်းတွေလက်ချက်တဲ့နည်းပညာကိုဆောင်ဖို့လုပ်ငန်းဖြစ်တိုးတက်ရရှိလာတဲ့ဝန်ကြီးများကိုဆက်ဆိုင်ရဌာနဘတ်ဂျက်ကိုနှစ်လိုက်ပေးသွင်းရမှာဖြစ်ပြီးတော့ချင်းငွေပြဆက်ဖို့ကိုလည်းနှစ်လိုက်ဌာနပို့ဆက်သွားမှာဖြစ်ပါတယ်။ကိုရီးယားတမန်နိုင်ငံ EDC ရဲ့ချင်းငွေကိုကိုရီးယားပို့ကုန်သွင်းကုန်ကကိုရီးယားဒီဇိုင်းဘက်မှာဆက်ရရှိမှာဖြစ်ပြီးတော့ချင်းငွေဆိုင်ရာစည်းကမ်းသတ်မှတ်ချက်များအရဆိုင်ငံကာလ15နှစ်ပြဆက်ကာလ25နှစ်စုစုပေါင်းချင်းငွေ50နှစ်ဖြစ်ပါတို့တော့တစ်နှစ်ကိုကိုညတသမာကိုညတင်ကြရင်လို့ဖြစ်ပြီးတော့ဝန်ဆောင်က service charge ဖြစ်နေကိုညတသမာတင်ရင်လို့ပြီးကြရတို့ကချင်းတို့ရဲ့ brand element ကိုတစ်ချက်လာ53တသမာ3ရရင်လို့ရရှိတည်တွေ့သက်ဆောင်မှုချီတော်ချင်းတို့ possession နဲ့ဖြစ်ပါရောတပြားဒီမဂိတ်ကိုလုံးတဲ့ပြောင်းနိုင်စွာ data asset visibility study ကို2019ကျော်မှဒီဝန်မာလာတီကိုရီးယားတမန်နိုင်ငံမှာကျွမ်းကျင်ပညာရှင်အဖွဲ့နဲ့တဲ့ချက်တဲ့ဒီပညာနဲ့ဆိုင်ဘာလုံခြုံရေးဦးစီးဌာနကတာဝန်ရှိရပြီးခေါင်းရွက်ခဲ့ကြောင်းဒီမဂိန်းကို2019ခုနှစ်မှာ2022ခုနှစ်ထိ3နှစ်ကြာတဲ့ပေါ်ဆောင်ရည်ကြာသားကြောင်းဖြစ်ရှိရအဆိုပါကိုရီးယားသမ္မတနိုင်ငံ EDCF ချင်းွေကိုကိုရီးယားပို့ကုန်တွင်းကုန်ဘက်မှတဆင့်ရရှိမှဖြစ်ပြီးချင်းွေဆိုင်ရာစည်းကမ်းသတ်မှတ်ချက်တွေအရဆိုင်ငံ့ကာလ15နှစ်ပြန်ဆက်ကာလ5နှစ်စုစုပေါင်းချင်းွေတက်တန်းဟာ240ဖြစ်ကအတိုးနှုန်းတစ်နှစ်ကို3.31ရာခိုင်နှုန်းဖြစ်ပြီးဝန်ဆောင်ကားဖြင့်3.1ရာခိုင်နှုန်းကိုပေးချေရမှဖြစ်ကြောင်းအဆိုပါချင်းွေရဲ့ Grand Element ကိုတက်ချက်ရာ83.39ရာခိုင်နှုန်းရှိတဲ့အတွက်သက်သာမှုရှိတဲ့ချင်းွေဖြစ်တယ်လို့လည်းစီမံကိန်းနဲ့ဗန်နိုင်းဝင်ကြီးဌာနဒုတိယဝင်ကြီးကပြောကြားသွားခဲ့တာပဲဖြစ်ပါတယ်။ဒါအပြင်စီမံကိန်းလုပ်ငန်းတစ်ခုလုံးအတွက်ဖြစ်မြောက်နိုင်စွမ်းလေးလာစမ်းစစ်မှုကို2019ခုနှစ်ဇော်လမှနိုဝင်ဘာလအထိကိုရီးယားသမ္မတနိုင်ငံမှကျန်းကျင်ပညာရှင်အဖွဲ့နဲ့တရင်အချက်လက်ဤပညာနဲ့စိုက်ဘာလုံခြုံရေးဦးစီးဌာနမှတာဝန်ရှိသူများနဲ့ဆောင်ရွက်ခဲ့ရာစီမံကိန်းကို2019ခုနှစ်မှ2021ခုနှစ်အထိ3နှစ်အကောင်အထည်ဖော်ဆောင်ရွက်ဖို့ရထားရတယ်လို့လည်းစီမံဘဏ္ဍာထုဝင်ကြီးရဲ့ပြောကြားချက်အရသိရပါတယ်။နိုင်ငံအတွင်းနေထိုင်သူတဦးချင်းစီကို unit id နံပါတ်ပေးရမယ့်အစီအစဉ်နဲ့နိုင်ငံသားကတ်ကို smart card နဲ့ထုတ်ပေးနိုင်မယ့်လုပ်ငန်းစဉ်တွေအကောင့်ထဲပို့ဖို့ခွင့်ပြုထားပြီးဖြစ်ကြောင်းပြည်တော်စုဝင်ကြီးကပြောကြားခဲ့တဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။နိုင်ငံအတွင်းမှာနေထိုင်သူတဦးချင်းစီကို unit id နံပါတ်ပေးရမယ့်အစီအစဉ်နဲ့နိုင်ငံသားကတ်ကို smart card နဲ့ထုတ်ပေးနိုင်မယ့်လုပ်ငန်းစဉ်တွေအကောင့်ထဲပို့နိုင်မှုအတွက်e-government အကောင့်ထဲပေါ်ရေးဗဟိုကော်မတီကခွင့်ပြုထားပြီးဖြစ်ကြောင်းအလို့သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနပြည်တော်စုဝင်ကြီးဦးသိန်းစွေကပြောကြားခဲ့ပါတယ်နေပြည်တော်မှာရှိတဲ့ဟိုတယ်မတ်မှာဒဇမ3ရက်နေ့ကပြုလုပ်တဲ့မြန်မာနိုင်ငံရဲ့ရှုထောင့်နယ်ပယ်ဆုံးလူမှုဘဝဖူလုံရေးအစီရင်ခံစာထုတ်ပြန်ကြေညာခြင်းအခမ်းအနားမှာနိုင်ငံသားစီစီရေးကတ်တွေကို smart card နဲ့ထုတ်ပေးနိုင်မှုဆောင်ရွက်နေတဲ့လုပ်ငန်းစဉ်နဲ့ပတ်သက်ပြီးသတင်းမီဒီယာတွေရဲ့မေးမြန်းမှုကိုအလို့သမားလူဝေးမှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနပြည်တော်စုဝင်ကြီးဦးသိန်းစွေကအခုလိုဖြေကြားခဲ့တာဖြစ်ပါတယ် EID လို့ခေါ်ပါတယ်နော်အဲ့ဒါကတော့ e-government လုပ်ငန်းအကောင့်တွေပေါ်ရေးဘူကော်မတီကတဲ့သဘောတူပြီးပါပြီလုပ်ငန်းကော်မတီကလည်းပဲခွင့်ပြုပေးပါပြီအဲဝန်ကြီးကအဲ့ဒီ EID account ထဲပေါ်ရေးလုပ်ငန်းကော်မတီဥက္ကဋ္ဌအဖြစ်တာဝန်ပေးထားပါတယ်ဌာနအနေနဲ့လည်းပဲအဲ့ဒီလုပ်ငန်းမှာကျွမ်းကျင်တဲ့ကော်မတီတွေပေါ့နိုင်ငံနဲ့ကမ္ဘာနဲ့ငါပုဂ္ဂိုလ်ကြီးအချင်းတော့ကကော်မတီစုပေါင်း40ကျော်ကိုလည်းပဲအဲလေ့လာပြပါပြီကမ္ဘာပံအစီအစဉ်နဲ့လည်းပဲဌာနတွင်းမှာလုပ်ုံဆွနေပေါ့နှစ်ကြိမ်လုပ်ပြီးပြီအဲ့ဒီလုပ်ငန်းမှာအောင်မြင်ဆုံးဖြစ်တဲ့အိန္ဒိယနိုင်ငံပေါ့အဒဟာစီမံချက်နဲ့လူတအူးကိုမှတ်ပုံနံပါတ်တအူးပေးတဲ့
unique number ခေါ်တာပေါ့အဲ့ဒီပညာရှင်လည်းနှစ်ကြိမ်လောက်အိန္ဒိယတိုင်ဝန်ရဲ့အကူအညီနဲ့ဆင်မနာလုပ်ပြီးပါပြီဒီပတ်တွင်းမှာပဲဒီဒီလုပ်ငန်းနဲ့ပတ်သက်လို့ကျွမ်းကျင်တဲ့အတံငန်းပုဂ္ဂိုလ်ပေါ့ consult လက်အကြံပေးပုဂ္ဂိုလ်ရွေးချယ်ဖို့ဟိုအချက်လက်တွေရေးချင်ရေးသားနေပါတယ်ပြီးပြီးသင်္ဆာထဲမှာကိုလင်းမြင်သာတို့ကဒီကိစ္စနဲ့ပတ်သက်တဲ့ကျွမ်းကျင်တဲ့အကြံပေးပုဂ္ဂိုလ်ပြီးခဲ့တဲ့2018ခုနှစ်ကစတင်ကတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာ biometric data, biographic data ကောက်ယူတာတွေကိုစမ်းသပ်လုပ်ဆောင်ခဲ့ကြောင်းနိုင်ငံကူးလက်မှတ်လျှောက်ထားတဲ့နိုင်ငံသားတွေကိုလည်း biometric data, biographic data ကောက်ယူထားကြောင်းပြည်တော်စုဝင်ကြီးကပြောကြားပါဗျာ။နိုင်ငံရဲ့ဘူတုတက်မှုအစဉ်အစဉ်တွေကိုပူဇော်ပေးလိုက်ဆောင်ရွက်နိုင်မှာဖြစ်ပါလိမ့်မယ်။ဒီအစဉ်ကသာမှာ2014ခုနှစ်ဒီကောင်စင်းအချက်လက်တွေကိုအခြေခံပြီးဝင်ကျင်းမှုတဲ့တရင်ချက်တွေကိုအသုံးပြုတာရှုထောင့်လည်းပဲဆိုထုတ်တဲ့ဥပဒေကမာလီဒိုင်မန်ရှင်တဲ့ disadvantage index ကိုပြချက်နဲ့ကဲတာဖြစ်ပါတယ်။တော့ဆယ်လေးခုနဲ့သကောင်းစင်းဟာမြန်မာနိုင်ငံတော်လုံးကိုတွားချုံနိုင်ခဲ့တဲ့အတွက်တင်းငယ်ဆုံးပထမနေ့ဖြစ်တဲ့မြို့နယ်အဆင့်ကြီးရှုထောင့်ဆုံးလူ့ဘဝကုလွန်ရေးချက်လက်တွေကိုပံ့ပိုးနိုင်ခဲ့တာဖြစ်ပါတယ်။ဒါဟာသကောင်းစင်းရဲ့ဒီကအားသာချက်တစ်ခုပဲဖြစ်ပါတယ်။ရှုထောင့်နေပေဆိုထုတ်တဲ့မှုညွန်ကင်းမှုလေ့လာခြင်းအပြင်နိုင်ငံတော်အစိုးရအနေနဲ့ပြည်နိုင်ငံအတွင်းပေတဲ့ဒေသကြီးဗေပြည်နယ်ဗေမြို့နယ်တွေမှာထုတ်တဲ့မှုအများဆုံးရင်ဆိုင်နေရတယ်ဆိုတာကိုယ်ကိုသိရှိလာမှာဖြစ်ပါဒါအပြင်ခေတ်ကာလအပြောင်းလဲတွေလူမှုစီးပွားဘဝပြောင်းလဲမှုတွေနဲ့စင်းစင်းရလိုအပ်ချက်တွေကိုဖြည့်ဆည်းနိုင်မှုအတွက်2019ခုနှစ်အတွင်းမှာဂျားကာလသကောင်စင်းကောက်ယူဖို့စီစဉ်နေကြောင်းလည်းသိရပါတယ်။ဆက်လက်တင်ဆက်ပေးမှာကတော့မန္တလေးဈေးကျော်တော်မှာစစ်ဆေးမှုတွေအရာခွင့်မပြုစိုးစေးပါအစားအသောက်ရောင်းချတဲ့ဆိုင်ရှစ်ဆိုင်ကိုအရေးယူမှုပြုလုပ်ခဲ့ရဆိုတဲ့တင်ကိုတင်ဆက်ပေးပါပါမန္တလေးဈေးကျော်တော်မှာစစ်ဆေးမှုတွေအရခွင့်မပြုစိုးစေးပါအစားအသောက်ရောင်းချတဲ့ဆိုင်ရှစ်ဆိုင်ကိုအရေးယူမှုပြုလုပ်ခဲ့တယ်လို့သိရပါတယ်။ခွင့်မပြုဓာတုစိုးစေးကင်းစင်တဲ့ဈေးကြော်တော်အဖြစ်သတ်မှတ်ပြီးဈေးကြော်တော် area အတွင်းရောင်းချနေတဲ့စားတောက်ကုန်ဆိုင်တွေမှာရှိတဲ့အစားအသောက်တွေကိုစစ်ဆေးမှုတွေပြုလုပ်ခါခွင့်မပြုစိုးစေးကင်းစင်တဲ့ဆိုင်တွေကိုအသေးမှတ်ပြုကပ်ပြားတွေပေးရတာကိုပြီးခဲ့တဲ့ဇွန်လအတွင်းကအဆောင်ရွက်ခဲ့ပြီးနောက်ပိုင်းအစားအသောက်ရောင်းချမှုတွေကိုရှောင်းတခင်စစ်ဆေးမှုတွေပြုလုပ်ခဲ့ရာခွင့်မပြုစိုးစေးပါဝင်တဲ့ဆိုင်ရှစ်ဆိုင်တွေ့ရှိခဲ့တယ်လို့အစားအသောက်နဲ့ဆေးဝါးကုတ်ကဲဦးစီးဌာနမန္တလေးကနေသိရပါဗျာအစားအသောက်နဲ့ဆေးဝါးကုတ်ကဲရေးဦးစီးဌာနကမန္တလေး FDA ကမန္တလေးမြို့တော်အစီအစဉ်သားရရေးကော်မတီနဲ့ပူးပေါင်းကမန္တလေးဈေးကြိုတော်ကိုခွင့်မပြုဓာတုစိုးစေးကင်းစင်သောဈေးဖြစ်ပေါ်လာစေဖို့ဆောင်ရွက်လျက်ရှိရာမှာဈေးတွင်းရောင်းချနေတဲ့စားတောက်ကုန်တွေကိုစစ်ဆေးမှုတွေပြုလုပ်ပြီးအသေးမှတ်ပြုကပ်ပြားတွေပေးရတာဖြစ်ကရှောင်းသခင်စစ်ဆေးမှုတွေအရတွေ့ရှိတဲ့ဆိုင်ရှစ်ဆိုင်ကိုလည်းအသေးမှတ်ပြုကပ်ပြားသိမ်းဆည်းတာနဲ့စီမံဥပဒေအရအရေးယူတာတွေပြုလုပ်ထားတယ်လို့သိရပါဗျာ2016ဒီပေတော့ကစာပြီးကျွန်တော်ရက်တရစီမံချက်ပေါ့ဆိုတာလက်တထက်မှာရက်တရစီမံရက်နေတဲ့ဒီစီးကိုကျွန်တော်တို့ခွင့်ပြုတဲ့ဓာတုစုစည်းတွေပေါ့အင်္ဂလိပ်လိုပြောတော့ number minute times 3ပေါ့အဲ့လိုဖြစ်အောင်ကျွန်တော်စာပြီးစီမံချက်ဆွဲပြီးတော့စာလုပ်ခဲ့တာပေါ့အဲ့ဒီကလုပ်ခဲ့ပြီးတော့2016မှာကျွန်တော်တွေ့ရှိလုပ်လေးရပြီးရှိတယ်2019နောက်ပိုင်းမှာတော်လေးကြာလာကြာလာမှာ2018ကျွန်တော် January ကစပြီးမှဂျွန်လောက်မှာ16လပိုင်းမှာကျွန်တော်က1% ကိုရောပြီးတော့ 0% ကျသွားပြီ။ပြီးတဲ့အတွက်ကကျွန်တော်တို့2018 July 25လကျွန်တော်တို့ Mining ကြီးကျတော့ဒီဆိုးအပွဲနဲ့ကျွန်တော်တို့ဒီ Mining ရောစေတားဤပေါ်ပြီးလဲဒီကျွန်တော် FG ဌာနနဲ့ပူးပေါင်းပြီးပါကျွန်တော်တို့ Mining ကြီးကျတော့ခွင့်ပြုဓာတ်ရုပ်စိုးစိုးပြီးကျွန်တော်တို့ကြေညာခဲ့တာပေါ့နော်။ကြေညာခဲ့တဲ့နောက်ပိုင်းမှာကျွန်တော်တို့လည်းဒီ Sasic Radio ခေါ်တဲ့ဆက်ပြီးတော့ကျွန်တော်ဒီစီဒီကခံရည်အတွက်ဆက်ပြီးဆောင်ရွက်တဲ့အခါမှာကျွန်တော်တို့ TV သားဆိုင်လေးပေါ့နော်ခွင့်ပြုကြတာဒီထိုင်386ဆိုင်မှာကျွန်တော်တို့ဒီတလခွဲလောက်ကမှာကျွန်တော်တို့8ဆိုင်ပေါ့ဒီကဘက်ကြီးပေါ်လာ8ဆိုင်မှာပြန်တွေ့ရတွေ့တဲ့ယူဆတွေရတယ်ကျွန်တော်တို့ဒီကမြို့ဒီမို့ပါအဲ့တော့ဟိုပြည်ကြောင်းပေါ့နော်ပြည်ကြောင်းမှာလည်းဆိုင်တွေ့တယ်အဲ့ဒါပြည်ကြောင်းလည်းအဲ့လိုပဲပြည်ကြောင်းမှာလည်းကျွန်တော်တို့ဟိုလူလူနေနဲ့ဆွဆောင်မှုရှိအောင်ပြည်ကြောင်းကိုပုံပြီးလက်တက်ပြအောင်ဒါစုံစည်းတုံးတက်နေထားပြီပေါ့အဲ့ဒါတွေ့တဲ့ကြောင်းအဲ့8ဆိုင်ကိုတော့ကျွန်တော်တို့နေနဲ့ကပြရည်ပြန်သိတာဒါတော့စီရတိုင်းကော်ပီဆောင်ရွက်ပြီးတော့ကျွန်တော်ကတော့တွေ့ရှိရတော့ပို့ကိုကျွန်တော်တို့ဗန်ဒီမျိုးစီရတိုင်းကော်ပီဈေးနဲ့သက်သက်ဌာနပေါ့အဓိကတော့ဈေးကြောမှာထိုင်တဲ့ဒီဈေးနဲ့သက်သက်ဌာနကိုကျွန်တော်တို့ဆက်ရပို့ပါတယ်ပို့တဲ့ခါမှာဈေးဌာနတွေမှာကျွန်တော်တို့ပေးထားတဲ့ကပြမှာလည်းကျွန်တော်ပါပြီးသားပါအဲဒီဒီကပြပေးပြီးတော့နောက်ပိုင်းမှာကျွန်တော်ဆက်ဆီးလို့တွေ့ရှိရင်ကျွန်တော်ဒီကပြကိုပြန်လည်းရုံသိမ်းမယ်ဆိုတော့ကျွန်တော်တို့ကြည်လင်ရေးတာရှိပါတယ်အဲ့ဒီကြောင့်နောက်ပိုင်းမှာကျွန်တော်ဒီစစ်ဆန်ကိုကျွန်တော်ကကပြရည်ပြန်သိမ်းတယ်တိမ်ပြီးစီဝင်တိုင်းကွန်ပြရလို့
့ဆိုင်မှုတော်ကိုနားတော့တော်တော်အောင်ရတဲ့အရေးယူခံထားရတဲ့ဆိုင်တွေမှာရှောင်းသခင်စစ်ဆေးမှုတွေပြုလုပ်ပြီးသုံးချိန်အထိဇက်တိုက်မတွေးရှိပါကအသေးမှတ်ပြုကပ်ပြားပြန်လည်ပေးမှာဖြစ်ခါတန်ငွေဆောင်ပြီးနောက်ပိုင်းခွင့်မပြုစိုးစေးပါတဲ့စားတောက်ကုံရောင်းချတာတွေကိုတွေးပါကစီပင်ဥပဒေအရဆိုင်ကန်းယာယီပိတ်တာနဲ့ဆိုင်ကန်းရောင်းချခွင့်အပြီးပိတ်တဲ့အရေးယူတာတွေဆောင်ရွက်သွားမယ်လို့သိရပါတယ်။ဆေးကြော်တော်တွင်စားတောက်ကုံရောင်းချတဲ့ဆိုင်ကန်းပေါင်း485ဆိုင်ရှိပြီးအယောင်ပါစားတောက်ကုံရောင်းချတဲ့ဆိုင်388ဆိုင်ရှိရာအစားတောက်တွေကိုနမူနာကောက်ယူစစ်ဆေးပြီးခွင့်မပြုဓာတ်ရုစိုးစေးကင်းစင်သောစားတောက်ကုံရောင်းချတဲ့ဆိုင်တွေကိုအတိအမှတ်ပြုလက်မှတ်ထုတ်ပေးတာဖြစ်ခါဆိုင်ပေါင်း386ဆိုင်ထုတ်ပေးနိုင်ခဲ့တဲ့အတွက်ခွင့်မပြုစိုးစေးကင်းစင်ဆေးကြော်တော်အဖြစ်ဇူလိုင်25ရက်နေ့ကသတ်မှတ်ကြေညာခဲ့တာဖြစ်တယ်လို့သိရပါဗျ။လုံသားရှားပါတဲ့အတွက်စပားရည်သိမ်းမှုအခက်အခဲရှိနေတဲ့မောင်တော်တောင်ပိုင်းနဲ့ရသေးတောင်မြို့နယ်တွေမှာ CRR ကအဖို့အခအနှဲငယ်နဲ့ကုညီရည်သိမ်းပေးလျက်ရှိရဆွဲတဲ့ရင်ကိုထပ်မံပြီးတော့တင်ဆက်ပေးပါမယ်။လုံသားရှားပါတဲ့အတွက်စပားရည်သိမ်းမှုအခက်အခဲရှိနေတဲ့မောင်တော်တောင်ပိုင်းနဲ့ရသေးတောင်မြို့နယ်တွေမှာအနောက်ဘက်နယ်စပ်ဒေသရခိုင်မျိုးသားနယ်မြေပြည်လဲတိဆောက်ရေးအထောက်အကူပြုကော်မတီ CRR ကအဖို့အခအနှဲငယ်နဲ့ကုညီရည်သိမ်းပေးလျက်ရှိရလို့သိရပါဗျ။ CRR အနေနဲ့ရသေးတောင်မြို့နယ်ကိုရံကောက်ကျေးရွာနဲ့မောင်တော်မြို့နယ်တောင်ပိုင်းအင်းတင်ကျေးရွာမှာရှိတဲ့စပားခင်းတွေကိုစပားရည်သိမ်းဆက်ကြီးတွေနဲ့ရည်သိမ်းပေးနေတာဖြစ်ပါတယ်။ဟုတ်ကဲ့ခင်ဗျာကျွန်တော်တို့ CRR ကအဖြေချထားတာကဟိုကိုရံကောက်ပေါ့ကိုရံကောက်ရသေးတောင်မြို့နယ်အင်းတင်ကမောင်တော်မြို့နယ်ရသေးတောင်မြို့နယ်ကိုရံကောက်နဲ့မောင်တော်မြို့နယ်အင်းတင်ဆက်ကြတဲ့မှာအာကျွန်တော်တို့မြေအားစောက်ခံမှုကြီးရှိတယ်ကျွန်တော်လုပ်ငန်းတွေအဲဒီမှာရှိတယ်အဲ့တော့အဲ့ဒီရောင်ရောင်နဲ့ပတ်သက်ပြီးတော့လက်ခွင့်တွေတော့ကကျွန်တော်တို့ကဟိုစမောစမဘူစီဘူလောက်ပဲယူပြီးတော့ဒေကောက်ကို300လောက်လောက်နဲ့ကျွန်တော်ရေးကြည့်ပါခင်ဗျာဟုတ်ကဲ့ကျန်တဲ့ကျွန်တော်တို့ချင်းကလင်တို့ဒုံပိုက်တို့ဟိုဘက်မှာဆိုရင်ဟိုကျောက်ပန်းလူတို့ပဲပေါ့နော်အဲ့ဒီရောက်မှာတော့ကျွန်တော်တို့ကဒေကောက်ကို400ခွဲနှုန်းနဲ့လက်သမားစီဘာလို့ဆိုအဲ့ဒီမှာလေယာလူသားရှားပါတယ်စပားရည်မှုလို့မရှိရတဲ့ကြောင့်ကျွန်တော်စက်တင်နဲ့ကြည့်ကြည့်ပါလက်ရှိမှာရသေးတောင်မြို့နယ်တွေကကြေးရွာတချို့နဲ့မောင်တော်မြောက်ပိုင်းကကြေးရွာတချို့မှာစပားရည်လူသားရှားပါနေတဲ့အတွက်ရိတ်သိမ်းမှုအခက်အခဲရှိနေပြီးအစိုးရကစပားရည်သိမ်းဆက်တွေစီစဉ်ပေးဖို့လိုအပ်နေရလို့သိရပါတယ်။အနောက်ဘက်နယ်စပ်ဒေသရခိုင်မျိုးသားနယ်မြေပြည်လဲတိဆောက်ရေးအထောက်အကူပြုကော်မတီက2019ခုနှစ်မှာအခြေချရွာသစ်သားတို့စားသုံးနိုင်ရေးအတွက်ကော်မတီကဟင်းသီးဟင်းရွက်စုံစိုက်ခင်းကြီးကိုဖော်ဆောင်ပေးခဲ့ပြီးအခုနှစ်မှာတော့မိသားစုတစုချင်းသို့မဟုတ်အစုလိုက်တစ်ပိုင်းတစ်နိုင်စိုက်ပျိုးစီခြင်းအစီအစဉ်ကိုဖော်ဆောင်ပေးလျက်ရှိရလို့သိရပါတယ်။အဆိုပါစိုက်ခင်းတွေအတွက်ထွန်းရက်ပေးခြင်းနဲ့မျိုးစည်တွေကို CRR ကပံ့ပိုးလှုပ်ဆောင်ပေးကရွာသစ်သားအလုံးအချို့ကျအလုံးအကန့်ရအမြင့်အစွန်းရစေဖို့အတွက်ဘုံတဘောမြေပဲစိုက်ခင်းကြီးဖော်ဆောင်ပေးမှာဖြစ်တယ်လို့သိရပါဗျ။နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးသွားပါမယ်။အမေရိကန်တဦးနဲ့အနောက်နိုင်ငံသားတစားခန့်တွေကိုခေါင်းဖြတ်မှုမှာပါဝင်ခဲ့တဲ့ IS ခေါင်းဆောင်ကိုတုတ်သိမ်းနိုင်ခဲ့တယ်လို့အမေရိကန်ဦးဆောင်တဲ့ညွန်ပေါင်းတပ်ဖွဲ့ကပြောကြားခဲ့တဲ့သတင်းကိုဦးစုံနေနဲ့တင်ဆက်ပေးပါမယ်။IS စစ်သွေးကြွတွေကိုတိုက်ခိုက်ချေမှုန်းနေတဲ့အမေရိကန်ဦးဆောင်တဲ့ညွန်ပေါင်းတပ်ဖွဲ့ဟာအမေရိကန်နိုင်ငံသားအကူအညီပေးရေးဝန်ထမ်းတအူးနဲ့အနောက်နိုင်ငံသားတစားခန့်တွေကိုကုမြရာမှာပါဝင်ခဲ့တဲ့ IS ခေါင်းဆောင်တအူးကိုစီးရီးယားနိုင်ငံမှာတုတ်သိမ်းနိုင်ခဲ့တယ်လို့သိရပါဗျ။အဘူအယ်ဥမာရန်လို့အမည်ရတဲ့အဲ့ဒီ IS ခေါင်းဆောင်ဟာ2014ခုနှစ်ကအမေရိကန်ကွန်မန်ဒိုတပ်ဖွဲ့ဝင်ဟောင်းနဲ့လူသားချင်းစာနာမှုအကူအညီပေးရေးစေတနာဝန်ထမ်းကိုခေါင်းဖြတ်တက်မှုမှာပါဝင်ခဲ့ကြောင်းယူဆခံထားရတာဖြစ်ပါတယ်။အမေရိကန်ဦးဆောင်တဲ့ညွန်ပေါင်းတပ်ဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူရှောင်းရိုင်ယန်ကသူ့ကိုတုတ်သိမ်းနိုင်ခဲ့ပြီဖြစ်ပြီးအလုံးစုံစီစဲအကဲဖြတ်ပြီးနောက်မှာထပ်မံသတင်းထုတ်ပြန်သွားမှာဖြစ်တယ်လို့ဒီဇင်ဘာလနေ့နေ့ကပြုလုပ်တဲ့လေကြောင်းတိုက်ခိုက်မှုအပြီးမှာကြေညာချက်ထုတ်ပြန်ခဲ့ပါတယ်။အူမာရန်ဟာညွန်ပေါင်းတပ်ဖွဲ့အပေါ်မကြခင်အနေနဲ့ပေးလာမဲ့လက္ခဏာမျိုးရှိနေပြီးသူဟာအမေရိကန်စစ်တပ်ရဲ့ကွန်မန်ဒိုဟောင်းပီတာကက်စစ်ကိုတပ်ဖြတ်မှုမှာပါဝင်သူဖြစ်တယ်လို့လည်းသူကပြောပါရယ်အဂျီဟတ်ဟာနောက်ထပ်တစားကန်တချို့ကိုကုမြရာမှာလည်းပါဝင်ခဲ့တယ်လို့သူကဆက်လက်ပြောပါရယ်ဒါဟာ2014ခုနှစ်ကစပြီးစီးရီးယားနဲ့အီရတ်နိုင်ငံမှာရှိတဲ့ IS တိုက်ခိုက်ရေးသမားတွေကိုချေမှုန်းတုတ်တင်လာခဲ့တဲ့ညွန်ပေါင်းတပ်ဖွဲ့ဟာဂျီဟတ်ခေါင်းဆောင်တအုပ်ကိုတုတ်တင်နိုင်ကြောင်းပထမဆုံးအကြိမ်ထုတ်ဖော်ကြေညာခဲ့တာဖြစ်ပါတယ်။ IS အဖွဲ့ဟာကက်စစ်ကိုကွပ်မျက်ခဲ့ခြင်းက၎င်းရဲ့ခေါင်းပြက်ကိုပြသထားတဲ့ဗီဒီယိုကိုသာထုတ်လွှင့်ခဲ့ပြီးတခြားတစားခံတွေတို့ကလည်းခေါင်းပြက်တက်နေတဲ့ဗီဒီယိုကိုထုတ်လွှင့်ခဲ့ခြင်းမရှိဘူးလို့သိရပါတယ်။2019ခုနှစ်မှာ OPEC အဖွဲ့ဝင်အဖြစ်ကနေကာတာနှုတ်ထွက်မှာဖြစ်ပြီးတဘာဝတံခွေတင်ပို့မှုကိုအာရုံစိုက်လှုပ်ဆောင်သွားမယ်ဆိုတဲ့သတင်းကိုဆက်လက်ပြီးတော့တင်ဆက်ပေးပါမယ်။ကာတာနိုင်ငံဟာလာမယ့်2019ခုနှစ်ဇန်နဝါရီလမှာ OPEC အဖွဲ့ဝင်အဖြစ်ကနေနှုတ်ထွက်မှာဖြစ်တယ်လို့ဒီဇင်ဘာလ3ရက်နေ့မှာကာတာစွမ်းအင်ဝင်ကြီးကပြောကြားလိုက်ပါတယ်။
Tapi melalui lagu ini, aku terima maaf jelo me obat apa yang siwe ku daya maaf cecau ne. Aku lo nota muha, nengye ini senyum masih jauh biasa kelu tiawari. Si nayaun nengye mnya apa obat ye, panama nesong tolo de nengye nurega dan nengye cete kata ha. Lagu apa ye kau sanglu suya me sorry nengye ne, dan demi beti perkara cepo kerale cepari. Kata saya wenji saat el kapiga. Kata nengnya ha, nampak ngasa konenye tanda obat apa yang pih sini kerana pih jangan. Lama di zaman la cawian ini konenye rumah jempah me obat siwe ko daya maaf pih. Lagau nuye kiri kau di kau le selak sangting doa maaf pih dulu. Terinsa seni muat ku maaf jaga kewari. Kata ha, nampak sekolah kene senwar lama obat apa yang pih kani nampak sok pih tapi, eri sok pih cakole ku menama obat apa yang ti pegi pih dulu tu gap jawari. จำนวนมีงานรอลงทิ้งเงินเพื่อเพื่อวิ่งเพื่อเพื่อสิทธิ์คุ้มมาเยี่ยมเยี่ยด้วยอาชีพหน่วยเนี่ยโกงเงินยันส่วนใช้ทุนมูลค่าและด้วยมาเสียมาเปียวาบูแต่เจ้าจำนวนเรียกจีมาเรียกพิมพ์ยูตุจมูกล้านลากูเวปูโมอายุสายเต็มมาเรียลุเลตุกัสเล็บเปียวาเรียอบเปียวาการ์ดโกงเงินเพื่อเพื่อเขาสั่งเล็บเพื่อเอกาบิกาลามีเซซูเนตุเองการ์ดฮานิเซยินเงินสิทธิ์ทุนลงในส่วนกูลีดธรรมะเสด็จงานเองเท่าเดิมมางานแต่ที่ตุ้มยันในมูซีเซนทับีอาชีพเ
ကမ္ဘာသဘာဝထန်းခွေရေးဆေးကွက်မှတင်ပို့ရောင်းချမှုအများဆုံးနိုင်ငံတစ်ခုအဖြစ်တနှစ်ကိုတန်ချိန်86ခုနှစ်တန်းထုတ်လုပ်လျက်ရှိရလို့သိရပါတယ်။ဥပဒ်အဖွဲ့ဝင်တွေဖြစ်တဲ့ စလတ်တင်ဆက်ပေးမှာကတော့မလေးရှားပညာရေးဝန်ကြီးက1MDB ငွေကြေးအရှုပ်တော်ဝန်ဖြစ်ရက်ကိုသမိုင်းတင်ယိုမာတီကမှထဲသွင်းသွားမယ်လို့ပြောကြားခဲ့တဲ့သတင်းကိုတင်ဆက်ပေးမှာပါ။နိုင်ငံရဲ့သမိုင်းတင်ယိုမာတီကရဲမှာ 1MDB အကျင့်ပြချာဆမှုအရှုပ်တော်ဝန်ကိုထည့်သွင်းသွားမယ်လို့ပလေးရှားပညာရေးဝန်ကြီးကဒီဇင်ဘာလ3ရက်နေ့ကပြောကြားလိုက်ပါတယ်။တမန်နီကအမားတွေကိုတင်ပြမှာဖြစ်ကြောင်း 1MDB ဖြစ်တဲ့ဝင်းကြီးချုပ်တော်ပုံလို့ဆိုကြတဲ့1MDB အမှုရဲ့အဓိကခရယာဖြစ်တဲ့ဝင်းကြီးချုပ်ဟောင်းနာကြည့်ရစကတော့အာနာလက်လွတ်လိုက်ရပြီးခရေကဆွဲချက်36ခုနဲ့ရင်ဆိုင်နေရပြီးတော့ဆွဲချက်အများစုဟာ1MDB ကုမ္ပဏီကနေရမုံငွေအများပြားခိုးယူထားတဲ့ကိစ္စနဲ့ဆက်နွယ်ပတ်သက်နေပါတယ်။သူဘက်ကတော့ဆွဲချက်အားလုံးအတွက်သူ့မှာအပြစ်မရှိကြောင်းတသမာထဲထွက်ဆိုထားတာပဲဖြစ်ပါတယ်။နာကြည့်ရစအ
ဘဟုပန်ကြီးကဲဟောင်းတို့လည်းပါဝင်ခဲ့ပါတယ်။အခုလည်းပညာရေးဝန်ကြီးရဲ့ကြေညာချက်ကိုဝန်ကြီးချုပ်ဟောင်းနာဂျစ်ကပြည်မြင့်ထံတက်ဝေဖန်လာပြီးသူ့ရဲ့အစီအစဉ်ကပညာရေးစနစ်ကိုနိုင်ငံရေးသဘောအသက်ဝင်လာစေမှာဖြစ်ကြောင်းကလေးတွေကိုအသုံးမချဖို့နဲ့သူတို့ရဲ့အနာဂတ်ကိုမဖျက်ဆီးတင်ကြောင်း Facebook မှာတင်ခဲ့ပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့အမေရိကန်မှာ15နှစ်ကြာသွားရောက်နေထိုင်ပြီးတဲ့နောက်တရုတ်နိုင်ငံကိုပြန်လည်ရောက်ရှိလာတဲ့အီယာမပန်တာဝတ်ဝန်ကြီးအများပြည်သူရှေ့မှကိုပထမဆုံးအကြိမ်ထွက်ပေါ်လာခဲ့တဲ့ဆွေသတင်းကိုတင်ဆက်ပေးမှာပါ။အမေရိကန်နိုင်ငံကနေပြန်လည်ရောက်ရှိလာပြီးတလအကြာမှာပန်တာဝတ်ဝန်ကြီးကောင်းကောင်းဟာတရုတ်နိုင်ငံအနောက်တောင်ပိုင်းမှာရှိတဲ့စီချွန်ပြည်နယ်မှာအများပြည်သူရှေ့မှကိုပထမဆုံးအကြိမ်ထွက်ပေါ်လာခဲ့တယ်လို့သိရပါဗျ။အဲ့ဒီပန်နာဝဝန်ထီဟာ28နှစ်အရွယ်ရှိပြီးလူသက်တမ်းအရဆိုရင်တော့68နှစ်ရှိပြီဖြစ်တယ်လို့သိရပါတယ်။သူဟာနော်မာလာတရဲနေကဆွီချွန်ပြည်နယ်ရှိအီယာမပန်တာဝဝန်ထိန်းသိမ်းဆောက်ရှောက်ရေးနဲ့သူတည်တနာစံနာ CCRCGB ကိုရောက်ရှိလာခဲ့တာဖြစ်ပြီး၎င်းရဲ့အသက်အရွယ်ကြီးရင်မှုကြောင့်တလားကြာတကောင်းနဲ့တီးတန့်ခွဲထားခဲ့တာပဲဖြစ်ပါတယ်။ကောင်းကောင်းဟာတရုတ်နိုင်ငံကိုပြန်လည်ရောက်ရှိချိန်မှာပဝန်းကျင်အတင်းနဲ့တဖြည်းဖြည်းပြန်အသားကျလာခဲ့ပြီးသူရဲ့အစားအစာဟာလည်းတခြားပန်နာကြီးတွေနဲ့ကွာခြားမှုသိမ့်မရှိဘူးလို့သိရပါတယ်။ဒါအပြင်အေးခဲနေတဲ့ဆောင်းရသည့်ဒဏ်ကိုခံနိုင်ဖို့အတွက်လည်းသူ့ရဲ့ channel မှာအပူပေးကိရိယာတစ်ခုတက်ဆင်ထားပါတယ်။
အဲ့ဒီဘဏ္ဍာဝဝန်ကြီးဟာအမေရိကန်နိုင်ငံမှာနေထိုင်ခြင်းကဝိစိကင်ဆာရောဂါရှိတဲ့ကြောင့်စစ်ဆေးချက်ထွက်ပေါ်လာခဲ့တယ်လို့အသက်အရွယ်ကြီးတဲ့ဘဏ္ဍာရီမှာမြင်တွေ့ရလေးရှိတဲ့ရောဂါတချို့ကိုလည်းခံစားခဲ့ရတာဖြစ်ပါတယ်။ဒါပေမဲ့လည်းကံကောင်းစွာနဲ့ပဲ၎င်းဘဏ္ဍာဝဝန်ရဲ့လက်ရှိကျန်းမာရေးအခြေအနေဟာကောင်းမွန်နေပြီဖြစ်ပြီး၎င်းအတွက်ပုံမှန်ကျပြန့်တဲ့ကုသမှုအစီအစဉ်တစ်ခုကိုလည်းတည်ထွင်ထားပြီဖြစ်တယ်လို့သိရပါတယ်။အဲ့ဒီဘဏ္ဍာဝဝန်ကြီးဟာ2003ခုနှစ်ကစပြီးအမေရိကန်နိုင်ငံမှာ15နှစ်ကြာသွားရောက်နေထိုင်ခဲ့တာဖြစ်ပြီးအဲ့ဒီကာလအတွင်းပနာဝုံဝမကြီးပိုင်ရနေအတူနေထိုင်ခဲ့ကပနာဝုံဝလေးငါးကောင်မွေးဖွားခဲ့တယ်လို့သိရပါဗျ။ကမ္ဘာအကြီးဆုံးပနာဝုံဝသူတေသနအဖွဲ့အစည်းဖြစ်တဲ့ CCRCGB ဟာနိုင်ငံပေါင်း23နိုင်ငံရှိတရိတ်ဆန်ဥယျာဉ်15ခုနဲ့တိတ်ပန်နေကြသူတေသနလှုပ်ဆောင်ဖို့နဲ့ယဉ်ကျေးမှုဖလှယ်အတွက်ကာလရှိပူးပေါင်းဆောင်ရွက်မှုတွေလှုပ်ဆောင်လျက်ရှိပြီးအောင်မြင်မှုတွေရရှိနေရလဲဖြစ်ပါတယ်။အဲဒီပနာဝုံဝကြီးဟာပြည်ပမှာသွားရောက်နေထိုင်ပြီးတဲ့နောက်တရုတ်နိုင်ငံကိုပြန်လည်ရောက်ရှိလာခဲ့တဲ့73ခေါင်မြောက်ပနာဝုံဝဖြစ်တယ်လို့လည်းသိရပါဗျ။အလေးပဲရုပ်တရေဒဇမလ၄ရက်နေ့မနက်ခင်းသတင်းတွေကိုတိုင်းရထုံးနဲ့တင်ဆက်ပေးသွားခဲ့ရပါကြည့်ရှုနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးတူပဲတင်ရှိပါရရှင်တာယာပြိုရှင်မွေယာနေ့ရက်လေးကိုပိုင်ဆိုင်နေပါစေ